အားလုံးကမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေချိုးဆိုပါရဲ Champion ပေးတတ်တဲ့အောင်းလည်းမင်္ဂလာပါပြည်သူ့လူမျိုးစင်အသင်းမှာနီးပြဒီဒီဒေရှော့နဲ့ပတ်သက်လို့ကစားမအများစုကဒေရှော့ကိုတိတ်မကြိုက်တော့တဲ့အခြေအနေမျိုးရှိတယ်အခုကျွန်တော် Fabrizio မှာပါတောင်းလျှောက်တတ်နေရပါလေဒါအဲ့အရာကဘာလဲဆိုတော့ဒီဒီဒီဒေရှော့အသင်းမှာတိုင်ရပြဿနာတွေလည်းရှိတယ်ဒါပြည်သူ့လူမျိုးစင်အသင်းကဒေရှော့ကအခုလူမျိုးစင်အသင်းမှာရောနီးပြဘွားတို့လူမျိုးစင်အသင်းရောကစားမဘွားမှာသူကကမ္ဘာချန်ပီယံဖြစ်ဆွမ်းဆောင်ပေးထားတဲ့ပြည်သူ့ရဲ့ legend တယောက်ဖြစ်တယ်။ဒါပေမဲ့လည်းအခုဒေရှွန်ကပြီးခဲ့တဲ့2022ကမ္ဘာဖလားပြိုင်ပွဲပြီးခဲ့တဲ့ကပြည်သူ့သင်းနဲ့ကစားမတွေကြားမှာဒီဒေရှွန်နဲ့ကြားမှာဆက်ဆံရေးတိတ်မကောင်းဘူး။အထူးသဖြင့်သူအသင်းကောင်းဆောင်ရွေးချယ်တဲ့အပိုင်းတွေတော်တော်များများပေါ်ကိုတော်တော်များများကဝေးထုတ်နေကြပြီးတော့အခုလောလောဆယ်အနေထားရာဒေရှွန်ကိုပြည်သူ့ကစားမအများစုကမကြိုက်ဘူး။အဓိကတော့ကျွန်တော်ခုနဗာပြောလဲဆိုတော့ဒေရှွန်ကဒီဘယ်လိုပြောမလဲဆိုတော့ Kylian Mbappe နဲ့ပြည်သနာအပါအဝင်တော်တော်များများပေါ့လေ။ဆိုတော့အခုလက်ရှိမှာပြည်သူ့ပြည်သက်တော်တော်များများဟာ Zinedine Zidane ကိုနီးပြဖြစ်စေခြင်းတယ်။ဘာကြောင့်လဲဆိုတော့အခုလောလောဆယ်မှာပြည်သူ့ကစားမတွေနဲ့ဒေရှွန်ကြားက attention တွေတော်တော်များများရှိတယ်။ပြည်သူ့ကစားမအများစုကဒေရှွန်တက်စာရင် Zidane ကိုင်တာကိုပို့ပြီးလိုအပ်လျက်ရှိလို့ဒေရှွန်ရဲ့အခြေအနေနောက်တစ်ခုကဒီရှွန်ရဲ့ကစားတဲ့အရန် defensive stand နဲ့ style of play နဲ့ Kylian Mbappe ရဲ့စာကာကိစ္စတွေပေါ့လေဆိုတော့အခုကျွန်တော်ပြည်သူ့လူမျိုးစင်တဲ့ရဲ့ကိုသမားဟီကိုလိုရီအသင်းကောင်းဆောင်နားသွားပြီးတဲ့အချိန်မှာလူမျိုးစင်အသင်းကောင်းဆောင်ဖြစ်အသင်းကောင်းဆောင်ဖြစ်ဖို့ရေပန်းအစားဆုံးက Antoine Griezmann ဖြစ်တယ်အဲ့အချိန်မှာ Rafael Varane နားတယ် Olivier Giroud နားတဲ့အချိန်မှာ senior တွေကုန်တော့ဖြစ်သွားပြင်မဲ့ဒီရှွန်ကဒီ Mbappe ကိုအသင်းကောင်းဆောင်ဖြစ်ရွေးလိုက်တယ်အားနဲ့ပတ်သက်လို့ဒီ Mbappeကိုတင်ကောင်းဆောင်ယူရတဲ့ပတ်သက်လို့ Griezmann တော့နည်းနည်းတော့စိတ်မကောင်းဘူးဗျာ။ तू ကစီနီယာလည်းဖြစ်တယ်33နှစ်လည်းဖြစ်တယ်ဒါပေမဲ့သူ့ကိုယူမဲ့အစား25နှစ်သားကိုယူလိုက်တယ်။ဒါထားပါတော့ပြင်သစ်ကနောက်10ဆုနှစ်တစ်ခုအတွက်ကြိုးယူရပြီးယူတာလည်းဖြစ်ကောင်းဖြစ်နိုင်ပေမဲ့ဒါနည်းနည်းလေးတော့သူ့တို့ကိုမယူတဲ့ပေါ့နည်းနည်းလေးစိတ်မကောင်းဖြစ်နေတဲ့အချိန်မှာအခု Mbappe ကဘာဖြစ်နေလဲဆိုတော့ပြည်သက်လူမျိုးစင်အတင်းတော့အရေးမကြီးရင်ကျွန်တော်မခေါ်ပါနဲ့အရေးကြီးတဲ့ပွဲမှာပဲပါဝင်ကစားပြီးတော့ပြည်သက်လူမျိုးစင်အတင်းမှာသူပါဝင်အပုကိုသူအခုလောလောဆယ်မှာရေးဆိုထားတယ်ပြည်သက်လူမျိုးစင်အတင်းရဲ့တကယ်အရေးကြီးတဲ့ပွဲပေါ့လေဥပမာ Nation League ပွဲတို့ခြေစမ်းပွဲတို့ခြေစစ်ပွဲဘာမှမဟုတ်ပြတာမှပွဲတွေဆိုသူ့ကိုမခေါ်ဘဲနဲ့နိုင်ငံတော်ပြိုင်ပွဲကြီးတွေတကယ်အရေးကြီးတဲ့ပွဲတွေဆိုရင်တော့သူလာရောက်ကံပေးမယ်အခုလောလောဆယ်မှာအမဝင်ပဲဖြစ်နေတဲ့ Real Madrid အသင်းကိုပို့ပြီးတော့အဝင်သွားအောင် Madrid အသင်းမှာပဲသူအာယုံစူးစိုက်ခြင်းနဲ့ဆိုတဲ့သတင်းတွေက Lee Parasite တို့လက်ခီသတင်းစာတို့ပြည်သစ်မီဒီယာတွေမှာတောက်လျှောက်တက်တယ်ဆိုတော့ဒီ show နဲ့ပတ်သက်လို့ Mbappe ပေါ်အရန် favor ပေးလွန်တာရင်နောက်တစ်ခုကMbappe ကိုအသင်းကောင်းဆောင်ရွေးချယ်တဲ့အပေါ်မှာရောတော်တော်များများကသဘောမကျကြဘူး။ဆိုတော့အခုလောလောဆယ်မှာတော့ဒီရှွန်ကတော့ပြောတာပေါ့လေ Mbappe ကအသင်းကောင်းဆောင်အခုလောလောဆယ်နေထားရဒီဘယ်လိုပြောမလဲသူ့ကိုဒါအသင်းကောင်းဆောင်ဖြစ်ပေးထားသည့်တိုင်အောင်ဒါ Mbappe ကအခုလက်ရှိမှာ fit ဖြစ်ဖို့ဒီအခြေအနေကြောင့်သူမပါတာမှန်ပေမဲ့ပြည်သစ်လူမျိုးစင်အသင်းမှာဒီရှွန်ရဲ့ Mbappe တို့ကိုမကြိုက်တဲ့သူများလာပြီ။အထူးသဖြင့်အသင်းကောင်းဆောင်တယောက်ဖြစ်ပြီးတော့လူမျိုးစင်တို့မကစားကျင်တဲ့အခြေအနေတွေကိုပြည်သက်ကစားမတွေကမကြိုက်ကြဘူးမှာဟာရီကိန်းဆိုရင်ကြည့်ပါအခုအင်္ဂလန်ကစားမတွေအများစုလူမျိုးစင်အသင်းကနှုတ်ထွက်တယ်ပေါ့သူကနည်းနည်းတော့အနှွားဖြစ်တယ်ဘာလို့အနှွားဖြစ်လဲဆိုတော့လဝိစင်အစင်ဟာလဝိစင်အသင်းအတွက်ဂုံယူစွာကစားရမယ့်အခြေအနေမှာကစားမတွေအလုံးရှောင်ဖွဲလုပ်တဲ့ပေါ့လေဒါပေမဲ့ကစားမ point of view ကကြည့်တော့လေပွဲတွေအများများ injury အများကြီးဖြစ်တဲ့ခါမှာသူတို့ထွက်တာမဆန်းလာပေမဲ့ဒါပေမဲ့အခုလောလောဆယ်နေထိုင်ရလဝိစင်အသင်းကိုပြန်မသွားချင်တဲ့သူတွေအရင်မကြည့်ရပြန်မကစားတော့မကစားချင်တဲ့ကစားမကအများကြီးပဲဖြစ်နေတယ်ဆိုတော့အခုလောလောဆယ်မှာလည်းပြည်သူကစားမအများစုကနီးပြဒီရှွန်ကိုထုတ်ပယ်ပြီးတော့ဒါတစ်ဖက်ကဇီဒန်နဲ့အစားထိုးစီတဲ့ဒါမှလည်းအမ်ဘာပေကိစ္စအပါအဝင်အကုန်လုံးဆက်တယ်ဖြစ်သွားမယ်လို့သူတို့ယုံကြည်လည်းရှိတယ်ဒေရှွန်ကပြည်သူ့အသင်းကို2016ခုနှစ်မှာလေဝိစင်အသင်းစဖြစ်တယ်အတုံးကအေရှီဖြစ်ကျင်းပတဲ့ပြိုင်ပွဲမှာဘောလုံးပွဲတီးတက်ပြီးတော့ပေါ်တူဂီကိုသူတို့ရှုံးတယ်အိုက်ကဆင်2018မှာချန်ပီယံဖြစ်တယ်2021 Nation League ပြိုင်ပွဲမှာချန်ပီယံထပ်ဖြစ်ပြီးတော့2022ကမ္ဘာဖလားပြိုင်ပွဲမှာ Final တက်တယ်ဆိုသူလက်ထက်မှာ Major ပြိုင်ပွဲ Final 3ခုတက်တယ် Nation League ကိုကျွန်တော်ခဏဖယ်ထားလိုက် Major Final 3ခုတက်ပြီးတော့အခုလက်ရှိမှာဖလားဒါဘယ်လိုမှမယူရိုတစ်ချိန်ဒုတိယကမ္ဘာဖလားတစ်ချိန်ဒုနဲ့ဝေါ်ချန်ပီယံတစ်ချိန်ဘာဖြစ်ဖြစ်သူဆွတ်ဆောင်ရောင်းနေဒီရှုံကပြည်သစ်အတွက်လူရင်းစင်ရောဒါယူရိုမှာရောမှာအသင်းကောင်းဆောင်ဖြစ်ခဲ့သူဖြစ်တဲ့တကြောင်တကယ်ကိုပြည်သစ်မှာအခရာကျတဲ့သူတယောက်ဖြစ်ပေမဲ့လက်ရှိမှာတော့ဒီရှုံနေရာမှာဇီဒန်နဲ့ပြည်သစ်ကစားမတွေကအစားထိုးခြင်းပြီးတော့အမ်ဘာပေရဲ့စာကားတွေကိုအမြန်ဆုံးအဆုံးသတ်ခြင်းစီနာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်